ကျွန်တော်နားထဲမှာကျွန်တော်တို့တွေကခရီးထွက်တယ်ဆိုရင်အများရဲ့ဖုန်နေသေးတွေကအများရဲ့ဝင်နေနားကပိတ်တယ်အဲ့တော့နဖာကလော်နဲ့ကအနေရရှိတယ်ခင်ဗျအခုဆိုရင်ဒါကျွန်တော်တို့ silence saver silence saver saver နော် silence saver အဲ့ဒီဆိုင်မှာကျွန်တော်တို့ဒါနားတွေကကြီးတွေကိုထုတ်ပေးတဲ့နားဖျောင်းနိုင်ထောင်းနေတာပါခင်ဗျအရန်တည်တာပါတယ်စောင့်ကြည့်ပေးပါအကျမ်းဝင်ရွတ်အရန်ကောင်းပါလေခင်ဗျာကျွန်တော်ဆိုရင်ကြာလိုက်နားကလေးဥလာပြီးတော့တစ်ခါလေကြာရင်အဲ့ဒီဥမာရေတွေနဲ့ဘာနဲ့ဖြစ်သွားတယ်ဆိုရင်သူကအနားတွေကအဲ့လိုပေါ့နဖာကြီးတွေနဲ့လေတော်တော်အဆင်မပြေဘူးပေါ့နော်ဒါလည်းကျမ်းမကြီးနဲ့ဆိုင်ပါတယ်ဒါအဲ့အတွက်ကိုကျွန်တော်ဒါပြပေးတာပါစောင့်ကြည့်ပေးပါကိုကြီးတချို့ကကြတော့လေဒါကားတဲ့ကြီးရတဲ့ဟိုမဟုတ်လေဒီဇိုင်းရဲ့ထွက်တယ်ဆိုပြီးတော့ပြောတယ်နားတိုင်းမထည့်လဲထွက်တယ်ပြောတယ်အဲ့အတွက်နောက်တစ်တိုင်းပါကျွန်တော် ready ပြင်လာတယ်အဲအဲ့လေးထွန်ပြပါဗျာဟုတ်တယ်တိုင်းကိုလည်းကျွန်တော်တို့ဒါထွန်ပြပါဘောနော်ရှင်ပြီးထွန်ပြပါဗျာရှင်ပဲလေးပါထွန်ပြပါအဲ့အိနာလေးမှရှင်ထူရပါလေဟုတ ကဲအဲ့ဒါပြောတာမကွေးမှာကြီးစွာမှာနည်းနည်းလေးပဲအမလေးအဲ့ဒါသက်ကူမုံနေတက်တက်ပါနော်ဒီမှာဒီဘက်ကဟာလေကျွန်တော်တို့ပြင်ကြီးရပါမယ်ခင်ဗျာဟာကြီးလေးလေးကြီးဟုတ်တယ်အနည်းကပြမယ်ဖေးကြောက်စရာကြီးမဒါမျိုးဒါမျိုးပေါ့နော်တူလေးထောက်ဘလို့ဆွဲထုတ်သွားမည်နော်ဒီမှာတော့တိတာလေဒါကျတော့စကုမုံအဖြူမုံလေးပဲကြံနေတာကြီးရကျတော့ကြီးဖက်ကြီးအဲ့လိုမျိုးပြောတာပါနော်ဒီမှာဒါစကုမုံလေးပဲကြံနေတာပါနော်အဲ့ဒါလေးပြောပြပြီးတာပါ